ဝေးစားထားတဲ့တထေးကြီးကဟောဒီဂောတက်ကလေးကိုသေးချောင်းကြံတဲ့ခုနှစ်ခါတိုင်တိုင်နော်မှန်ပါဗျာဆိုကြပါစို့ဒီကလေးလေးမွေလာတဲ့ခါကျတော့သူကဒီလိုလေဘေးရင်ဆရာကိုမေးတာနှက်ခဆရာကိုမေးတာနှက်ခဆရာမေးတော့ဘယ်နဲ့လဲဗျာဆရာဒီနေ့အနေထားဘယ်လိုရှိတော့အော်ဒီနေ့မွေးတဲ့ကလေးကတော့ကွာတဲ့ဟောဒီကောတံပီပီမှာတကယ်အထွတ်အထိပ်ဆုံးတထေးကြီးဖြစ်မှာဆိုပြီးတော့ဘေးရင်ဆရာကဘေးရင်ဟောမှန်ပါဗျာဘေးရင်ဆရာကဘေးရင်ဟောတော့အဲ့ဒီတထေးကြီးကသူ့ရဲ့အမျိုးသမီးကလည်းပဲကိုယ်ကြီးကအရင်အမားနဲ့ရှိတာကိုအရင်အမားကြီးနဲ့ရှိတော့ဒီနေ့မွေးတဲ့ကလေးကဟောဒီကောတံပီပြုံးပြီးမှာကောတံပီမြို့မှာအထုတ်အထိတ်ဆုံးတထေးကြီးဖြစ်မှာဆိုတော့သူ့အမျိုးသမီးစီသွားကြည့်အမျိုးသမီးကကလေးကမမွေးသေးဘူးဖြစ်တာဒါနဲ့ဒီမြို့မှာဒီနေ့မွေးတဲ့ကလေးလိုက်ရှာစမ်းဆိုပြီးတော့သူ့ရဲ့ကြုံမပိုက်ဆံပေးပြီးတော့လိုက်ပြီးတော့ရှာပြီးတော့ဝယ်ခိုင်းနော်ကဲဆိုကြပါစို့ကလေးလေးတယောက်ပြည်တစားမကမွေးဖွားလို့ဆိုပြီးတော့နော်ပြည်တစားမကအမျိုးသားလေးမွေးတာအမျိုးသားလေးမွေးတဲ့အခါကျတော့ပြုစုစောင့်ရှောက်ပြီးတော့မထားပဲနဲ့သကောစုပ်ကလေးပေါ်မှာတင်းပြီးတော့နော်စွန့်ပစ်ထားလူတယောက်ကတွေ့လို့ဆိုပြီးတော့ဟဲ့ကလေးလေးရပြီဆိုပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ခေါ်ယူပြီးတော့မွေးစားထားတယ်ခေါနာကကလေးလိုက်ရှာပြီးတော့လိုက်ဝဲတယ်အမျိုးသမီးကတွေ့တော့ဒီကလေးပဲရရအောင်ဒီနေ့မွေးတာဆိုပိုက်ဆံပေးပြီးတော့ဝဲထချသွားတထေးကြီးကစဉ်းစားတာကဘယ်လိုတုံးဆိုရင်ငါအမျိုးသမီးကတထေးကတော်ကြီးကတကယ်လို့မြန်သမီးလေးမြန်မွေးမယ်ဆိုလို့ရှိရင်နဲ့ငါသမီးနဲ့လက်ဆက်ပြီးတော့ပေးမယ်တကယ်လို့ငါရဲ့တထေးကတော်ကြီးကအမျိုးသားမြန်မွေးမယ်ယောက်ျားလေးမြန်မွေးမယ်ဆိုလို့ရှိရင်တော့ဟောဒီပုဂ္ဂိုလ်ကနော်ဒီနေ့မွေးတဲ့ပုဂ္ဂိုလ်ကိုတထေးကြီးမဖြစ်ရအောင်ဆိုပြီးတော့ငါဖျောက်ဖျက်ပြစ်မယ်ဆိုပြီးတော့ဒီလိုရွယ်ချက်နဲ့ဝယ်ခိုင်းတာအဲ့ဒါနဲ့ဝယ်ပြီးတော့ရလာရောရလာလို့နှစ်ရက်သုံးရက်လောက်ကြာတော့သူ့မျိုးသမီးကလည်းပဲကလေးမွေးရောမွေးလာတာကအမျိုးသားလေးဖြစ်နေနော်ကန်ဆိုးပြီပေါ့ခုနကဝယ်ထားတဲ့ကလေးနော်အဲ့ဒီကလေးလေးပျက်စီးရပျက်စီးချောင်းဆိုပြီးတော့ဦးစင်တို့တရားနာပြီးတဲ့ခေါင်းနဲ့ကျိန်တိုင်တိုင်သေချောင်းကြာခေါင်းနဲ့ကျိန်တိုင်တိုင်သေချောင်းကြာနေနချံရှိမှနော်နချံပွင့်လိုက်တာနဲ့တပြိုင်နဲ့နွားတွေနင်းပြီးတော့သေစီတော့ဆိုပြီးတော့နချံရှိမှကလေးကိုပြစ်ထားပြစ်ကျင်တော့ဦးစင်းတို့တရားနာပြိတတ်ရေအဲ့ဒီထက်မှနွားကြီးတကောင်ကရှိတယ်အလွန်တရာအားကောင်းမောင်းတဲ့နွားကြီးအဲ့ဒီနွားကြီးကခါတိုင်းဆိုလို့ချင်းနချံထဲကနောက်ဆုံးမှထွက်တယ်အဲ့ဒီနေ့ကျတော့ဘာလို့ဆိုလို့ချင်းသူကအရင်ဆုံးကထွက်ပြီးတခါတော့ခေါနာကကလေးလေးကိုခြေတော့လေးပဲချောင်းလေးချောင်းရဲ့ကြားမှာထားပြီးတော့ကာကွယ်ထားဒီပြင်းနွားတွေကဘလောက်ကြီးတူတူဝေးဝေးတိုက်တိုက်ခိုက်ခိုက်သူကတုတ်တုတ်မှမလှဘူးကလေးလေးကိုစောက်ရှောက်ထားနော်အဲ့လိုပဲနော်ဟောအဲ့ဒီကနေပြီးတော့ကလေးလေးလွတ်သွားအဲ့တော့ခုနကနွားကြောင်သမားကတွေ့လည်းခဲကလေးလေးဟဲ့ဒီနွားကြီးအခါတိုင်းဆိုလို့ရှိရင်နောက်ဆုံးမှထွက်တာဒီနေ့တော့အရင်ဆုံးထွက်နေပါလားထူးဆန်းလာကြည်လားဒီပြင်းနွားတွေကတိုက်ပြီးတော့သွားဝင်မယ်လည်းပဲသူရွေ့ပြီးတော့မသွားဘူးဘာဘူးလို့ပါလိမ့်ဆိုကြည့်လိုက်တဲ့ခါကျတော့အောက်မှာကလေးလေးပစ်ထားတာတွေ့တော့ဟာငါကလေးလေးရပြီဆိုဝမ်းမြောက်ဝမ်းသာနဲ့တဲသွားခွန်းနာတတိကြီးကကလေးလေးသေးသလားမသေးသလားဆိုပြီးတော့စုံစမ်းခိုင်းတော့ကလေးလေးမသေးဘူးဟိုမှာမွေးသားဖို့ဆိုပြီးတော့ယူသွားပြီတော့။တွားထပ်ပြီးတော့ပိုက်ဆံတထောင်ပေးကြည့်ပြီးတော့ထပ်ဝဲကြီးဆိုဝဲခိုင်းမြန်ရော။အဲ့ရနေပြီးတော့နောက်တစ်ခါကျတော့ဘလို့လုတုံးဆိုတော့အဲ့ဒီမျိုးကနေပြီးတော့လဲကုံတယ်900လဲအစီ900နဲ့တနေတကြီးကိုခยีထွက်ပြီးတော့ကုံရောင်းကုံဝဲလုံးမှာကုံရောင်းကုံဝဲလုံးမှာဆိုတဲ့ခါကျတော့ဟောဒီကလေးကိုလှဲလန်းကိုသွားပြီးတော့ပြစ်ချကြည့်တဲ့လှဲပိန်ကြိတ်ပြီးတော့သေစီတော့အဲ့ဒီလိုပုံစံမျိုးနဲ့လေဦးစင်းတို့တရားနာပြေးတတ်ရေလှဲလန်းမှာသွားပြီးတော့ချခိုင်းရှေဆုံးသွားတဲ့လဲရှေဆုံးသွားတဲ့နွားတွေကလဲကနွားတွေကတဲ့နော်အဲ့ဒီနေရာရောက်တော့ရှေကိုမတိုးနိုင်တော့ဘူးတဲ့ငုံတုတ်ရတယ်နွားတွေဘလောက်ကြီးရိုက်ရိုက်ဘလို့မှမသွားဘူးမှောင်နဲ့မဲမဲနဲ့ဆိုတော့နော်နွားတွေကိုနင်းကံပြီးတော့ရိုက်ပြီးတော့သွားခိုင်းတယ်ဘလို့မှမသွားဘူးနွားတွေကငုတ်တိုင်လို့စိုက်ပြီးတော့ခြေတော်ကြီးတွေနေနေတာနော်ဒီလိုနဲ့နွားတွေသွားအောင်သွားအောင်ဆိုပြီးတော့ကြိုးစားရင်ကြိုးစားရင်နဲ့အလင်းရောင်ရောက်လာတဲ့ခါအော်ကလေးလေးပါလားဟဲ့ဆိုပြီးတော့ကောက်ပြီးတော့မွေးစားသွားနှစ်ခါလွတ်သွားကဲထားပါတော့ခုနှစ်ခါလုံးလုံးပြောနေမယ်ဆိုလို့ရှင်တော့
Bima Motobu. Solo Raga was in Otiana Pida, Hori Kalilin, Mweza Pagin, the Tejigani, Biro, the Jongjana, the Konaka, Didi. Todo Leve, the Vigani, look at it. Tugo Bazuga sound shout. Kanga sound shout. Bazuga sound shout. Do my solution, sway em you, ye tin in Shaja Piazia, Sheila. Meshi Wuno. Kanga sound shout. Pekanga sound shout. Don't throw a tape warunga. Do got quilly picker, no? Quilly picker, oh. Ain't a man needed. Do ye the king, Do ye a ma busy gabo da tabago, a mier and pimbido ta. Nez in it, I'm busy gabo da ashendumyaga, eri a ma labido, some bombe joy. Eri the king, nez in busy gabo da ashendumyago, doato abido, some pin. Some pin eka, jero, di quiligo, coco bido doa. Do go a madwana in an age at a kaido, eri quili maligo, doabido, pony pin ye. Pisiga Buddha pinyi so bido a pin lute. Ay quiliga twada bido pisiga Buddha wo twada bido sons ha pin ara no. Ay ro pisiga Buddha wo pin bido labi so yin lama. Dibyin andeye ro baro si nae ne akong no palong no dwebi so lo yin ay quiliga hong hong bido chao bido pite no. Ay ro pisiga Buddha shindu miyaka lebe no di quili maligo tuga tana nyata. The guardian jar of busy gabura ashin to miaga san at a hori quilly, lamb at the valley allows to be the kettle, lunch of it or babiso and quilliga. Busy gabura ashin to miaga thing and was swabby or lamb and was swabby or ten, eh? I don't know. And a busy gabura go genio resine hongay de kudu sidanaga. Hori boama, mweza the teji and ibido conne jane dine dine. The young Jana, the baby at low on so video, Eddie Kudu can an evido. Kudu can do the swim you can evido, sound shall be the beta bar. Pay a megama, sound shall beta mo, pay a pegama, sound shall beta mo, Paji Badwe, Uji, Ule, Koseago, Machido Pinion, no? Get out of Uzin of Yojinaga. Come up and do. That the warrior so in canalin swim you shire. Gamma yoni gamma bade terreno. Canalin a young shire, not who are canalin a gozea shire. Sian gamma great dami di galeana wa baba gamma da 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 Gong nave lo lo, ma gong nave lo lo. De to gong ma gong gani ga bide am wego. Ma yujin le yuama, yujin le yuama so bido. Eri lo lebe singi ya me so bido. Idi ido le yem. Bagawa bong jong ba de kim pia sing kurom ya ji di. Aosa gong swam ma dui ho ya ro muge babi ta di. Miaswa payaga. A miyama pia singin yame a jang a ya, panam yu hota o. Nam yu no, nambati, nadi, ujin the bo shi, ujin the bogu, malum yonai. Nambane, nadi, najin the bo shi, najin the bogu, malum yonai. Nambato, nadi, dejin the bo shi, dejin the bogu, malum yonai. Nambali, nadi, Chicken ya no ado that do what in Kararune, Shingwe in le queyami, de guay in le queyami. Nambangaga, Nadi canali in Kuba in Osa shi e. Gong no gum mepipis, Magong no gum mepip, look at me solo shi e. To gong gum, Magong and a bido a muigo, can you yami? So bido edilo. Sinza singin ya maba. A mute that 11 sins are singing yame, hala. A mute the media 11 sins are singing yame. Oh, Tatana or Nanshin Yan 11 sins are singing yame. Luke on the Garagamari 11 sins are singing yamare. Pogo a can that she did the Yahogela. Maho Babu alone that a warning at Sassine. Aero Uzino de Garagamari Galebe. A singing yame. Poguri a twin mamma Babula. Pare dajang mo do de dui lebe singin ya ma pa la so bi lo singin ya bo lo at de no
ไอ้รอมัสสวาพะยาก็สับพี่รอฮ้อเด้เกนซันเปกเวอัตตวะตันปะเตสสะสระตัมมอมีสระนาติดอติเปนันปิสสะเวกิตะวันเอฏฐิยาวาปุริเตนะวากาเตนะวาปะปะสิเตนะวาอะติเปกเวตัตตานัมจุบะเนจุบะนะมะโดอศีนะมะเตนะมะตะกายินะดุสริตังสระณีวาสายะดุสริตังสระณี มนาลาดุษริตังสรันติตัตตะตัมฐานังเปนังปิสสะเวกาโตโยยุปะเนยุปะนะมะโดตောตะวะตောวะเปยยะติตะนุวาปานะหောติยะก้อนนากะပြောเกเดเนสินเนสินอะสัมมะเปตระสะอ้อมเมยะเมอะจองเตยางามิโยชิดาริโกสินจินจาโซบิรอมะสวาพะยากะเม้นหนอมูเดเคสกาပြောมั้ยဆိုရင်တော့အလုတ်ပေးတရားပေါ့เนาะဘာတရားတော့မလုတ်ပေးတရားပါဘုရားအလုတ်ပေးတရားဆိုတာလုတ်အောင်လို့ခိုင်းတာမလုတ်အကျိုးရှိပါမလားရှိပါဘူးเนาะအဲ့တော့မြတ်စွာဘုရားကဟောတယ်မယ်တဲ့ဒီလိုစဉ်းစားဆင်ခြင်ကြအကြောင်းအရာ၅ချက်ချပြဒါဖြင့်ဘုရားတဲ့တပည့်တော်တို့ဒီလိုစဉ်းစားဆင်ခြင်မယ်ဆိုရင်ဘာအကျိုးမြန်ရမှာတုံးဆိုပြီးတော့ဒီလိုမြန်မေးမယ်ဆိုလို့ရှိရင်တဲ့ ဘာကြောင့်မို့ဒီလိုစဉ်းစားဆင်ခြင်ရတာတုံးဆိုရင်ယဟန်တို့တဲ့တတ္တဝါတွေမှာအယွဲကောင်းတာကိုအကြောင်းပြုပြီးတော့မန်ရစ်ခြင်းသဘောတရားရှိတယ်တဲ့စာလို့ပြောကြပါစို့ဦးဇင်းတို့တရားနာပြည့်တည်ယုပနမတာတဲ့ဘာတရားတဲ့တော့ယုပနဆိုတာကအယွဲကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတယ်မတာဆိုတာကမန်ရစ်ခြင်း အဲ့တော့ငါဟာအယွဲကောင်းသေးတယ်နုပြိုသေးတယ်မအိုသေးဘူးဆိုပြီးတော့ဖြစ်ပေါ်လာတဲ့မမာနာအဲ့ဒီမမာနာကိုစလို့ယုဘနမတာလို့ခေါ်တယ်ပါမတာတယ်တော့အပြစ်တရားမယုံညာဘူးလားယုံညာတယ်အမလေးထမင်းအတူတူမစားခြင်းမူထမင်းစားပြီးဆိုလို့ရှိရင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ လူငယ်တွေကလူကြီးတွေအဖိုးကြီးကိုဘွားကြီးကိုကြီးတွေယွံပြီးတော့အနေကြတယ်ဦးဇင်းတို့တရားနာပြည့်တတ်ရဲ့အဲ့ဒါဘာအကြောင်းယွံညတာတော့ဆိုရင်ယုပနမဒရှိနေလို့တဲ့ဘာရှိနေလို့တော့အယွဲကိုအကြောင်းပြုပြီးတော့ဖြစ်ပေါ်တယ်မမာနာမျိုးရှိနေလို့တကယ်တကယ်ဆိုလို့ရှင်ဦးဇင်းတို့တရားနာပြည့်တတ်ရဲ့ယခေါနာကမြတ်စွာဘုရားပြောထားတဲ့အတိုင်း ငါဒီအိုခြင်းသဘောရှိအိုခြင်းသဘောတရားကိုမလွန်မြောက်နိုင်ဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ထားတဲ့ပုံကိုတူဦးတရားဟာအိုးနေတဲ့ပုံကိုမြန်မြင်မယ်ဆိုလို့ရှင်အိုးငါလည်းပဲအိုရမှာပါပဲလားဆိုပြီးတော့ကိုခြင်းစာသဘောတရားရှိလာပြီးတော့ယုံမှာမလားမယုံနိုင်ဘူးဒီလိုဖြစ်မယ်ခုတော့ကဦးဇင်းတို့တရားနာပြည့်တတ်ရေကိုကမြင်အိုရမယ်ခန္ဓာကိုယ်ကိုပိုင်ဆိုင်ပြီးတော့ထားတာ โอยะเมคันนาโกปိုင်ဆိုင်ပြီးတော့ထားပါရဲ့တန်းနဲ့အိုးနေတဲ့ပုံကိုယ်ကိုတွေ့ပြီးတဲ့ခါကျတော့ယွန်းနေရှာတယ်ဆိုရင်သဘာဝကြမလားမကြပါဘူးတနေ့နေ့တစ်ချိန်ချင်းကိုယ်ကိုလည်းပဲဒီလိုပဲဖြစ်မှာပဲဟုတ်လားအဲ့တော့ဒီလိုပဲဖြစ်မှာပဲဦးဇင်းတို့ဥပမာအပြင်ပြောမှာဆိုရင်အนูတဲ့အนูတဲ့ချင်းယွန်းနေသလိုပေါ့ဟုတ်လား အဲ့တော့ဟိုကအนูတဲ့ကဘာလို့ဆိုလို့ရေခွက်နဲ့သွားပြီးတော့ရေခတ်ပြီးတော့ရေတောက် နောက်အนูတဲ့တယောက်ကလာအမလီယွန်လိုက်တာဆိုပြီးတော့အဲ့ဒီခြေခွက်မကင်ဘူးဆိုတာဟုတ်လားအนูတဲ့အချင်းချင်းယွန်ပြီးတော့နေတာတဘာဝကြလားမကြပါဘူးဒါကြောင့်မို့ဦးဇင်းတို့တရားနာပြည့်တတ်ရေဒို့တတွေ့အိုမျိုးအိုမျိုးချင်းဖြစ်နေပါရဲ့တန်းနဲ့ကိုကလည်းပဲအိုမျိုးတယ်အိုမျိုးတဲ့ကနေပြီးတော့မလွန်မြောက်နိုင်ပါသေးပါရဲ့တန်းနဲ့အခြားပုဂ္ဂိုလ်အိုနေတာတွေ့နေတော့ဖိုလ်ကြီးအိုကြီးတွေအ
ตัตตวะริมาอยวยกูอจ้องปิ๊บปิ๊ดรอผิดปอละเดมัมมานะမျိုးရှိတယ်ยุบนะมะดาမျိုးရှိပြီးတော့နေတယ်အဲ့ဒီยุบนะมะดาမျိုးရှိပြီးတော့နေတော့တဲ့ဘာလောက်ကြတော့အာကုတို့လုပ်ငန်းနေလောက်ကြတယ်ဘာတွေလောက်ကြတော့အာကုတို့လုပ်ငန်းနေပါဗျာငါငယ်ပါသေးတယ်ငါနုပြိုပါသေးတယ်ဆိုပြီးတော့နော် กายนาดุษริตันสรันติวาสายาดุษริตันสรันติมนะตาดุษริตันสรันติมนะตาดุษริตันสรันติกุโดก้าวมุลุเตะโซรากะพ้อจีโอพ้อจีโอจีเดมาลุตานอมเตรด้วยนักขั้นโกล่ำปิ๊ดฉิตะลั้นล่ำปิ๊ดเนเดปกโกเดมาลุตางาโรกะนุปิโอเตเดงเหเตเดงาโรเนกุโดเนบ้านสายมูโซปิ๊ดเนาะ กู้ตัวเยียยาริมาช่องเผ่ช่องเผ่ลบออกไปแล้วมณีดับพูล่ะณีดับเด้สู่จักบาสู่อุปมาไอ้เนไอ้เนมาซ้นกัดโตก้นกัดโตบ่ารู้ญาโตดิโลสิบีสู้ยินเตียนาจิงจักยินกะเลดิเบยยောက်ลุยောက်กูมันบ่ติอูเนาะอะเฮ้อตรุก็ทีนี่จักดากะบ่ารู้สู้ยินกู้ตัวสระกะลูจีดิเวลุยาดาเตียสระกะลูจีดิเวนายาดาโดเนมะสายมูดิโลผิดปิ๊ดบ่มณีพูล่ะ ไอ้หลูผิดปิ๊ดเนดัดเด้เด้อยวยเงยดีเด้ปกโกรีกะงาโรมะโอเตบูงาโรกะกุโตลงงานเนี่ยบ่มามะสั่นเตบูไอ้หลูอ้อมไม่มีปิ๊ดกุโตโกช่องปิ๊ดอ้อคันดาโกเนี่ยแล้วเวมะก้องเนี่ยอกุโตดิลุบตับปะเด้เด้กายะดุสไรตรงบ่ตุเมียอัตตัจจะเด้ตุเมียปิสิองค์สาโคจะเด้ตุเมียไอ้ญาเด้เปิ้มมาจะเด้ နောက်နယ်လည်းပဲမကောင်းတဲ့ဒုစရိုက်ဝစီဒုစရိုက်တွေကိုပြောကြားကြပါတယ်တဲ့လိညာစကားတွေပြောကြားကြတယ်ဂုံတိုက်စကားတွေပြောကြားကြတယ်ကျန်တန်စကားတွေပြောကြားကြတယ်ပိန်ဖြင်းစကားတွေပြောကြားကြတယ်စိတ်နယ်လည်းပဲမကောင်းတဲ့ဒုစရိုက်ကိုပဲကြံကြပါတယ်တဲ့အဲ့တော့ဦးစင်းတို့တရားနာပြေးတတ်ရေအယွဲမှန်ရစ်နေတဲ့ပုံကိုယ်တွေဟာလူရင်းအပြင်ပြောမယ်ဆိုရင် အယွဲကုံကိုအကြောင်းပြုပြီးတော့အာကုတ္တဒုစရိုက်တွေလောက်တတ်ကြတယ်တဲ့ဟုတ်လားမှန်ပါဗျာငါတို့ကငယ်သေးတယ်သေဖို့အဝေးကြီးလိုသေးတယ်ဆိုပြီးတော့ဒီလိုစဉ်းစားစင်ကြင်ပြီးတော့အာကုတ္တတွေလုံးမိကုန်ရောတဲ့အာကုတ္တတွေလုံးပြီးတော့ဥစဉ်တို့တရားနာပြတတ်ရေဘဝမှာချမ်းသာပါမလားချမ်းသာမချမ်းသာနိုင်တော့ဘူးဘဝတန်တရားဆက်ဆက်ဆင်းရဲဒုက္ခတွေရောက်ပြီလေဒါကြောင့်မို့မြတ်စွာဘုရားက ငါဒီအိုခြင်းသဘောတရားရှိဤအိုခြင်းသဘောကိုမလုံမြောက်နိုင်ဆိုပြီးတော့စဉ်းစားစင်ကြင်ထားမယ်ဆိုရင်ခေါဏာကပြောခဲ့တယ်အယွဲအာကိုနဲ့အာကုတို့လုတ်တာ၄အယွဲအာကိုနဲ့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်လုတ်တာ၄ဟာမဖြစ်နိုင်တော့ပါဘူးတဲ့အယွဲကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့မာမာနာ၄ဟာ တော့တတ်ပါတော့ဝါပဟိယတိတနုဝါပဏဟောတိလုံးဝရင်လည်းပဲအကုန်အစင်ပယ်နိုင်ပါလိမ့်မယ်တဲ့သို့မဟုတ်ဘာလို့ဆိုလို့ရှင်နေပါရင်လည်းပဲနေပါသွားပါလိမ့်မယ်အတိုင်းတာတစ်ခုထီတော့ရှော့ချနိုင်မယ်ပေါ့ဒီလိုဆိုလို့တာနော်ပါပါဗျာငါဟာအိုခြင်းသဘောတရားရှိတယ်ငါဆိုလို့ရှင်ဟောဒီလိုအိုခြင်းသဘောတရားကိုမလုံမြောက်နိုင်သေးပါဘူးဆိုပြီးတော့စင်ကျင်ထားတဲ့ပုံကိုတူတူတရား အယွဲကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့မာမာနာမျိုးဟာလုံးဝရင်လည်းပဲပျောက်ပြီးတော့သွားကျင်သွားနိုင်တယ်သို့မဟုတ်လုံးဝမပျောက်တောင်မှဥစဉ်တို့တရားနာပြေးတတ်ရေအစင်အတန်းတစ်ခုထိအတိုင်းအတာတစ်ခုထိကတော့ရှော့ချနိုင်ပါတဲ့အဲ့လိုရှော့ချလိုက်တာနဲ့တပြိုင်နက်ယခေါနာကဒီမန်ကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့ အာကုတ္တတရားတွေဟာဥစဉ်တို့တရားနာပြတတ်ရေကင်းပြောက်ပြီးတော့မသွားနိုင်ဘူးလားသွားနိုင်တယ်တဲ့ဒါကြောင့်မို့ဣဒံကောဘိကဝေအတဝတံပတိစ္ဆာသရတံမောမိစရဏတိတောတိဘိနံပိစ္ဆဝေခိတဗံအဋ္ဌိယဝါပုရိသေနဝါကာတေနဝါပပစီတေနဝါအဲ့ဒီအကျိုးတရားကိုမျှော်ကိုပြီးတော့ဟောဒီလိုဆင်ញင်ရတာပါ ငါသည်အိုခြင်းသဘောရှိ၏အိုခြင်းသဘောတရားကိုမလွန်မြောက်နိုင်ဆိုပြီးတော့ဆင်ခြင်ရတာပါဆိုပြီးတော့မြတ်စွာဘုရားကမိန့်တော်မူတယ်နောက်တစ်ခုကဒုတိယဆင်ခြင်ရမှာခုနကပြောခဲ့တယ်ငါသည်နာခြင်းသဘောရှိ၏နာခြင်းသဘောကိုမလွန်မြောက်နိုင်အဲ့
အဲ့ဒီလိုစင်ညရာကြတော့ဘာကြောင့်စင်ညရာတော့ဆိုလို့ရှိရင်အာတိပေကဝေတတနံအာရောက်ကြီးအာရောက်ကြမတော်ရှင်နာမတိနာမတံတတကာယေနာဒုစရိတံစရံတိဝါစာယဒုစရိတံစရံတိမနတာဒုစရိတံစရံတိယဟန်တို့တဲ့တတဝါရီမှာ မိမိကိုယ်ကိုကြမ်းမာတယ်ဆိုပြီးတော့ကြမ်းမာခြင်းကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတယ်မာနာမျိုးရှိတယ်တဲ့စာလို့ပြောမယ်ဆိုရင်ဦးဇင်းတို့တရားနာပြိတ္တာကြီးအာရောက်ကြမတာပါမတာတယ်တော့ကြမ်းမာခြင်းကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတယ်မာနာမျိုးသူများတွေယောဂါဖြစ်ပြီးတော့နေတယ်ဆိုလို့ရှိရင်ဟုတ်ကိုယ်နဲ့မဆိုင်သလိုဖြစ်ပြီးတော့နေတယ်ငါတို့ကတိတ်ကြမ်းမာတာဒါမျိုးနော်သူများတွ
Tilo low des raga, jamma ye magone bogorema loada doga, jamma ye down down me palos ya lo lesobido gudo shang bido. Jamma go mau bido agudo de lo mi tapare. Tegelo mia naha najin the boshi de najin the bodiago melom yang nebu, so bido dilo jaja mian sinzame so ye. Ye con naga biogere as you echo. ကျောင်းနာကပြောခဲ့တဲ့ကျမ်းမာကုံမောက်ချင်းလို့ခေါ်ရတဲ့အာရောက်ချမတာဖြစ်နိုင်ပါဦးမလားမဖြစ်နိုင်တော့ဘူးတဲ့သောတာပတ္တဝဘဟိယတိတနုဝပါဏဟောတိလုံးဝရင်လည်းပဲပယ်ခြင်းပယ်နိုင်မယ်ပါရမီသိပ်ပြီးတော့ထက်တန်တဲ့ပုဂ္ဂိုလ်မျိုးဆိုလို့ရှင်နော်အဲအဲ့လိုပါရမီသိပ်ပြီးတော့ထက်တန်တဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးဆိုလို့ရှင်တော့လည်းပဲအတိုင်းအတာတစ်ခုထီတော့ရှော့ချနိုင်မ
Na ye shi de ain so lo shen ma twa chin mu da myo de ma shi u la shi de shun pi lo a ni ja da da ga de ya mya ma so lo yin go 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 me pi lo ni ja da nga ro le te ya u ma ba la so pi lo ma sin sa ja u go ain shi ya ni pi lo di lo na ye yin ni twa pi lo ni da be na ye yin twa pi lo ni be me le be ma le ye lai mo lai ne no a tin phin ni pyo lai ne ni lai ja da ma shi da bok la a ra ko ko ma te de bu so pi lo ong me tha lo no ta ni a phin pyo ma so yin sa tan pe tan ne pyo ma so yin ko ma te de bu so pi lo a ba le dong si wi ta ma da man shit ni lo de ai lo phi ya da no อะไรจะหมอบาดงสรุปเลยเนี่ยตะแกตะแกก็တော့เตนี่ละปกโกฤตล้วยมาส่วนโอ้โกแล้วเว้ยเตยมาบาไปล่ะดีล้างอ่ะไม่จ่อနိုင်มาล่ะไอ้หลุสิ้นซ้าสินจินจ่ายามาไอ้หลุไม่สิ้นซ้าไม่สินจินอย่าบู้เด้กูโตก้าวหมู่สรุปว่าเตกานี้ปกโกฤตเตร่อแม่ปกโกฤตเลุอ่ะดาโดเนี่ยอเวจีเว้ยสรุปแล้วกูโตฤก็ช่างช้าจ่ะ ငါတို့မသေးသေးဘူးဆိုပြီးတဲ့ခါကျတော့ယခေါနာကပြောခဲ့တဲ့အတိုင်းဒုစရိုက်၃ပါဒုစရိုက်ဘယ်နှပါလဲတော့၃ပါကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုတ်လားအဲ့ဒီတည်းမှာလည်းပဲကာယဒုစရိုက်က၃မျိုးရှိတယ်ဝစီဒုစရိုက်က၄မျိုးရှိတယ်မနောဒုစရိုက်က၃မျိုးရှိတယ်စုစုပေါင်းဘယ်နှမျိုးဖြစ်သွားတော့၁၀မျိုးဖြစ်သွားတယ် ไอ้โลซีวิตามันมันยึดจ่าได้ปกโกเนี่ยฮะဆိုလို့ရှင်လည်းပဲခန္ဓာကိုယ်เนี่ยလည်းပဲဒုစရိုက်၃ပါးကိုပြုတ်လုပ်ကြတယ်နှုတ်เนี่ยလည်းပဲဒုစရိုက်၄ပါးကိုပြောဆိုကြတယ်စိတ်เนี่ยလည်းပဲဒုစရိုက်၃ပါးကိုကြံစီကြပါတယ်တကယ်တကယ်လို့ငါဒီသေမျိုးဖြစ်တယ်သေရအောင်မှာဆိုပြီးတော့ဒီလိုမျိုးစဉ်းစားစဉ်းကျင်ထားမှာဆိုလို့ရှိရင် ยะคอนนากะပြောခဲ့တယ်ငါမသေးသေးဘူးဆိုပြီးတော့ဖြစ်ပေါ်လာတဲ့ဇီဝိတမဟာလုံးဝရင်လည်းပဲပျောက်ပြက်ပြီးတော့သွားနိုင်ပါတယ်သို့မဟုတ်အတိုင်းအတာတစ်ခုထီရင်လည်းပဲလျှော့ချနိုင်ပါတယ်တဲ့အဲ့လိုလျော့ချသွားပြီးပယ်နိုင်ပြီဆိုလို့ရှိရင်ယခေါနာကအဲ့ဒီမန်ကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အကုဒုတရားတွေဒုစရိုက်တရားတွေရှိပါဦးမလားမရှိတော့ဘူး ငါတေရအောင်မှာငါတေရအောင်မှာငါတေရအောင်မှာဆိုပြီးတော့စဉ်းစားဆင်ခြင်နေကြတဲ့ပုံကိုယ်တွေအဲ့တော့မသေးခင်ကုသိုလ်ပြုမှာအကုသိုလ်ပြုမှာအကုသိုလ်ပြုမှာဆိုပြီးတော့ဒီလိုကုသိုလ်တွေပဲကြိုးစားပြီးတော့ပြုမိတော့မှာပေါ့ဟုတ်တယ်မို့လားအဲ့တော့အဲ့တော့မိမိတို့အသက်ရှင်အောင်မှာဆိုပြီးတော့အကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့အကုသိုလ်လုပ်ငန်းတွေပဲလုပ်ရဲတော့မလဲမကြာမတင်မဲ့ငါတေရတော့မှာပါ
โซยาบาโซตัชชิปกโกริโกเลเวซเวลันตวยดาราริมชิบุล่ะชิเดอะหล่าโกสันดารากาโลดิโลขอเดเนาะตัมเมยาวุธุริโกเลเวซเวลันตวยดาราไม่ชิบุล่ะชิเดงาชวยงาเมงายางาองค์สาสติอาเพียงดิโลตวยดาราชิเดเอรี่ตัตตวะริมามิมิฉิกิงอัตเตเมญโนอัตเต โลลาอัดเดตัตตวะริอโปมาติงคาระเตียะริอโปมาซวยลั้นเนี่ยสันดะรากะชีจะเอริรากะริชีปิรอณีรอเดยะค้อนนากะโลบาริเลุจะรอดูสไรติเลุจะบาริบาริเลุจะรอดูสไรติเลุจะบาริโซยะบาซุมิมิกะฉิกขิญญะโนอัดเดตัชชิปกโกตุอุติยาวชีณีเดอะเมโยตากะอะเมโยตะมีโกซวยลั้นณีเด အမျိုးသမီးကအမျိုးသားကိုဆွဲလန်းနေတယ်မိဘတွေကသားသမီးကိုဆွဲလန်းနေတယ်သားသမီးတွေကမိဘကိုဆွဲလန်းပြီးတော့ချစ်ခင်နေတယ်ချစ်ခင်နေတဲ့ခါကျတော့စီးပွားရှာကြငါအမျိုးသားစားဖို့ငါအမျိုးသမီးစားဖို့နော်ငါသားသမီးတွေစားဖို့ငါမိဘတွေစားဖို့နော်ကုသိုလ်တရားတွေဘေးချိန်ပြီးတော့အဲ့လိုရှာဖွေကြတာမရှိဘူးလား ရှိကြတယ်ကုသိုလ်တရားတွေကိုဖယ်ရှားပြီးတော့အကုသိုလ်လုပ်ငန်းနေတဲ့အသက်မွေးကြတယ်ငါအမျိုးသားဘူးငါအမျိုးသမီးဘူးငါသားသမီးဘူးငါအဆွေမျိုးဘူးစသည်အပြင်ဒီလိုမလုပ်ကြဘူးလားလုပ်ကြတယ်တဲ့နော်လုပ်ကြတယ်ဒါကြောင့်မို့အဲ့ဒါမိမိတို့ကကြက်ကြက်စဉ်းစားပြီးတော့ထားရမှာတဲ့တကယ်တကယ်ကတော့တဲ့ကိုက ကိုချစ်ခင်မြတ်တို့အပ်တဲ့ပုံကိုယ်တွေအတွက်ဘလောက်ကြီးပဲကုသိုလ်တရားတွေကိုဖယ်ထားပြီးတော့အကုသိုလ်လုပ်ငန်းနဲ့ရှာရှာအကုသိုလ်ဖြစ်တော့ဘယ်သူဖြစ်တော့ကိုပဲဖြစ်တာပဲเนาะစားကြလောက်ကြတော့တဆွေလုံးတစ်မျိုးလုံးစားကြတယ်တိန်လုံးစားကြတယ်နောက်ဘဝခံရဆိုပြီးတော့ဘယ်သူခံရတော့ကိုပဲခံရတယ်တဲ့အဲ့ဒါလေးကိုဦးဇင်းတို့တရားနာပိသက်တွေစဉ်းစားပြီးတော့ထားလိုက်เนาะတတဝါတွေအပေါ်မှာ ဟောဒီတတဝါတွေကချစ်ခင်မြတ်လို့ကြတဲ့စန္ဒရာကဆိုတာရှိနေကြတယ်အဲ့ဒီရှိနေကြတဲ့အတွက်ငါအမျိုးသားငါအမျိုးသမီးငါဆွေမျိုးငါမိဘတွေငါသားသမီးတွေစားဖို့ဆိုပြီးတော့တောက်ဖို့ဆိုပြီးတော့เนาะပျော်ပျော်ပါးပါးနေနိုင်ဖို့ဝတ်နိုင်ဖို့လူတန်းစေနေနိုင်ဖို့ဆိုပြီးတော့ရှာကြဖွေကြတယ်အကုသိုလ်လုပ်ငန်းနေတယ်ဒူးစရိုက်တွေလုပ်ကြတယ်တဲ့ဒါကတစ်ခုတစ်ခါ မိမိတို့ကပစ္စည်းဥစ္စာတွေကိုဆွဲလန်းပြီးတော့နေတဲ့ခါကျတော့အဲ့ဒီပစ္စည်းဥစ္စာတွေကိုတိုးပွားလာအောင်ရရှိလာအောင်နော်မိမိမှာခိုင်မြဲပြီးတော့နေအောင်ဆိုပြီးတော့ပစ္စည်းလေးတစ်ခုမက်မက်မောမောဖြည့်ပြီးတော့နေတယ်ဆိုကြပါစို့ထင်ထင်ရှားရှားပြောရမယ်ဆိုရင်ကိုကကားစီးခြင်းနဲ့ဆိုကြပါစို့နော်ကားစီးရအောင်ဆိုပြီးတဲ့ခါကျတော့ ကျိုးစားလိုက်ကြတာအကုသိုလ်လမ်းကြောင်းပေါ်ကနေပြီးတော့လွယ်ကြပြီးတော့အကုသိုလ်လုပ်ငန်းတွေကားစီးရအောင်ကြံဖန်ရတာမရှိနိုင်ဘူးလားရှိပါရှိနိုင်တယ်အဲ့ဒါလည်းပဲပါလို့ဆိုလို့ရင်မိမိချစ်ခင်မြတ်တို့ကတော့သင်္ခါရတရားကိုကြောင်းပြုပြီးတော့ဘာဖြစ်တော့အကုသိုလ်တွေဖြစ်ကြတာနော်အဲ့တော့လူရှိသူရှိကိုကြွားနိုင်အောင်မောနိုင်အောင်ဝိုးနိုင်အောင်ဆိုပြီးတော့ဘာလိုခြင်းလို့ညာလိုခြင်းလို့ဘယ်ပစ
ไอ้หลอสิ้นซาสิ้นญินไล่มั้ยဆိုလို့ရှင်ယခုနာကတတ်တော်တွေပေါ်မှာသင်္ခါရတရားတွေပေါ်မှာတိတ်ပြီးတော့ဆွဲလန်းနေအာကုတို့လှုပ်ချင်းရဲ့အကြောင်းဖြစ်ပြီးတော့နေတဲ့စန္ဒရာကသဘောတရားတွေဟာလုံးဝရင်လည်းပဲပျောက်ပြီးတော့သွားနိုင်ပါတယ်ဒါမှမဟုတ်အတိုင်းအတာတစ်ခုအထိရင်လည်းပဲရှော့ချနိုင်ပါတယ်တဲ့ဟုတ်လားမှန်ပါဗျာမစင်းစားမစင်ကျင်မဲနဲ့နေမယ်ဆိုလို့ရှင်ရာခိုင်နှုန်းအပြည့
ลูเดกาละกะมะรีสิลูเดกาละกะมะรีดิสิญญะมะหุล่ะมะหุบ่พุ่งนี่ดิสิญญะมะหุล่ะมะหุบ่บ่ญะสวาพะยากะเสร็จปิ๊ดอ่อฮอดิเดอริยะตาวะกะงาพะยาเยอริยะตาวะกะตะเปะตาสิสิผิดจะเดปกโกรีกะรอเดสิ้นซาสิญญะเน นาโกหิญญีเวโกสระธรรมสระณติโตอถาโกยะวะตะตะนะอากติกติสุติอุปปัตติตาเวตะตังสระธรรมสระณติตางาพะยะเยตะเบตาวะกะสิสิผิดเดปกโกมะกะร่อสิ้นซาสิญญะเนโกมา โอจินตบอเตียจုံတွေ့ပြီးတော့လာပြီဆိုလို့ရှိရင်ငါတယောက်တည်းโอจินตบอရှိတာမဟုတ်ဘူးငါတယောက်တည်းโอจินตบอเตียကိုမလုံမြောက်နိုင်နေတာမဟုတ်ဘူးတကယ်တကယ်ကတော့ဟောဒီလောကကြီးထဲမှာဖြစ်လိုက်ပြက်လိုက်เนาะပฏิတန်နေနေလိုက်โอလိုက်နားလိုက်သေးလိုက်ဟောဒီလောကကြီးထဲကမထွက်နိုင်တဲ့ပုံကိုယ်တွေအားလုံးဟာစရာဓမ္မโอจินตบอเตียရှိတယ် สระธรรมอนัตติตาโอจินตบอเตียကိုမလွန်မြောက်နိုင်နေဘူးဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်ပါတယ်ငါတယောက်တည်းတွင်โอจินตบอเตียရှိတာမဟုတ်ဘူးတတ္တဝါတွေအားလုံးโอจินตบอเตียရှိတယ်ငါတယောက်တည်းတွင်ဘာတော့โอจินตบอเตียကိုမလွန်မြောက်နိုင်နေတာမဟုတ်ဘူးတတ္တဝါတွေအားလုံးโอจินตบอเตียကိုမလွန်မြောက်နိုင်နေဘူးဆိုပြီးတော့ဒီလိုစဉ်းစားဆင်ခြင်လိုက်မယ်ဆိုလို့ရှင်ဘာဖြစ်သွားတော့ဆိုရင် ดาตันตันตานังเปนังปิสสาวะกะโตเมโกตินสายะติตอตัมมะกังอะเทวะติปาเวติปุลิกะโรติไอ้တော့ไอ้လိုစဉ်းစားဆင်ခြင်လိုက်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်မှာဥစဉ်တို့တရားနာပြီးတတ်၏နိဗ္ဗာန်ရောက်ဖို့ဆိုပြီးတော့လမ်းကြောင်းပေါ်ရောက်သွားတယ်တဲ့ အဲ့လိုမစဉ်းစားမစဉ်းညာတဲ့ပုံကိုယ်ကြီးကြတော့ယခေါနာကပြောခဲ့တဲ့အတိုင်းငါကအိုခြင်းသဘောတရားရှိတယ်ဆိုမစဉ်းစားမစဉ်းညာသေးတော့အရွယ်ကိုအကြောင်းပြုပြီးတော့အကုသို့တရားတွေဖြစ်ကြပြန်ရောအဲ့ဒီကနေပြီးတော့တခါတကယ်တကယ်အိုခြင်းသဘောတရားကြုံတွေ့ပြီးတော့လာပြန်ပြီဆိုရင်တော့ကတွေဖြစ်ရှင်ဘတ်စီဒီတွေဖြစ်နော်အဲ့တော့မနေတတ်မထိုင်တတ်တွေဖြစ်ပြီးတခါတော့စိတ်မသက်မသာတွေဖြစ်ကြ စဉ်းစားဆင်ခြင်လိုက်တဲ့အခါကျတော့အော်ငါတယောက်တည်းရင်အိုခြင်းသဘောတရားရှိတာမဟုတ်ဘူးတတ္တဝသင်္ခါရတွေမှန်သမျှအကုန်လုံးအိုခြင်းသဘောတရားရှိတယ်လို့ဆိုပြီးတော့ဒီလိုကြက်ကြက်စဉ်းစားလိုက်တော့မြတ်စွာဘုရားကဒီမှာပြောတာမေဃောတင်စားယတိနိဗ္ဗာန်လမ်းပေါ်ရောက်သွားတယ်နိဗ္ဗာန်လမ်းကြီးတူတယ်ဖြစ်ပေါ်ပြီးတော့လာပြီတဲ့အဲ့ဒီနိဗ္ဗာန်လမ်းကြီးကနေပြီးတော့ဆက်လက်ပြီးတော့ရှောက်လှမ
ไอ้นิพพานแล้วเจ้าหมอก็นี่ภิรสัตว์เล็บภิรช่องล้างไล่มั้ยล้ําหมอก็ช่อมาจะอ๋อสัตว์เล็บภิรช่องล้างไล่มั้ยสรุปสิเนิพพานสักขันธ์ที่ยาวภิรอนุตติยะเตยะที่เก็งกว่าตันยอสินลูกขอได้อนองภพเตยะที่อกုံนุเป็ดสิภิรกุมมาเด้อเธอดูงาดิบารู้ชิกินอัตตอเมนโนอัตตอตัตตวะติงคาระดิเน ရှင်ဝိဉ္ဇလေကွေရမယ်တေကွေဉ္ဇလေကွေရမယ်ဒီလိုစဉ်းစားစဉ်းကျင်ထားတယ်ငါတယောက်တည်းမဟုတ်ဘူးတတ္တဝါတွေအလုံးဒီလိုဖြစ်ရမယ်ငါဒီကံနာလင်ကိုယ်ပိုင်ဥစ္စာရှိတယ်ငါတယောက်တည်းမဟုတ်ဘူးတတ္တဝါတွေသင်္ခါရတွေတတ္တဝါတွေအလုံးကံနာလင်ကိုယ်ပိုင်ဥစ္စာရှိပါတယ်ဆိုပြီးတော့ဒီလိုစဉ်းစားစဉ်းကျင်ထားမယ်ဆိုရင်မြတ်စွာဘုရားကအဲ့ဒီပုဂ္ဂိုလ်အတွက်နိဗ္ဗာန်
long that a war in a mere dampy with Jaya. She said, Chama, so in that she said, quick kind of yard upon him. Ananda, Jesus, Roshin, Javagong I Dhammatawana kudo Viya visa kudo Yayu javagong I Ikaung muti Neiban yao cha Akaung do Atau apan Shibhazita Ikamu I Apo Bhagago Atru Apshin Pawanaja Shui Pya Chong Thay No Mudo Ananda Jesu Roshin Sayado Payaji A Amya Adan Be weva e Tomadaba Ibawa Shibawa Dosa Jagondo Miva Bubwa Sayadama Swim Yunyati May think about a song a shah Nadiwa about Inniya, Itana, Wonjina, Shijagondo, Mi'a Mami'a, Tadawa Appa, Ngayetani, Shamami, Nadutani, Tajaminindagwa, Dongzatava, Jin Le Gong Do Long Song Ya Swa Tadawa Mandamya Anandaru A Mia Viva Gong I Mia Viva Gong I Mia Viva Gong I Kateng Gong Do Ananda Jesu Roshin Seyaro Payajigo Amutayue Kateng Gondo Dadawarudi Kudo Amya Siyashi Jayue Niyonyema Akakate Koseinapya Chanatukha Yashi Jati Pijya Bhase Gondo Adho Jaya Dhinya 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 Alon tashi jama se chanalu luya sanda piwa jabasi.